seluruh alamnya alamu. ဧဇိုင်းရဲ့တကူတော်အပန်ဖြစ်တဲ့ဧည့်သည်ကိုဇန်နဝါရီလ18ရက်နေ့ကရန်ကုန်မြို့ DMY Restaurant and Bar မှာမိတ်ဆက်ခဲ့ပါတယ်။ဂီတလောကကိုစဝင်လာကလေးကကူပေမူနိုလီစတဲ့ဆူတော်တွေနဲ့ကိုက်လန်းဆိုတဲ့တွဲခွေထွက်ပူးသလို Mindus ဖြူစင်သံကူပေစတဲ့ဆူတော်တွေနဲ့လည်းကို့ကြိုက်ကို့နေရာနဲ့ထွက်ထားပူးတာဖြစ်ပါတယ်။ဆူတော်ဧဇိုင်းဟာဆိုရင်ဂီတတက်တဲ့6နှစ်လုံးမှာတော့တကူတော်အပန်ကိုစီစဉ်နိုင်ခဲ့တာဖြစ်ပါတယ်။2010လောက်ကလေးကဧည့်သည်ဆိုတဲ့အပန်ထွက်ဖို့ကြိုးစားခဲ့ပေမဲ့ဖက်မလာဖြစ်တာဘာကြောင့်များပါလဲဒီအပန်ကိုဧည့်သည်လို့ပေးဖြစ်တဲ့ပေါ်ဆိုတော့ဧဆိုင်ကအခုလိုပဲရှင်းပြခဲ့ပါတယ်ဒီခွေကိုအရှင်ယူခဲ့ရတော့2010ကလည်းဆောက်လုပ်ခဲ့ရတယ်အစင်ငယ်ခွေလုပ်မယ်ဆိုတော့2008မှာတော့ကျွန်တော်တွဲခွေလေးထွက်ဖြစ်တယ်တကယ်လမ်းထပ်ပြီးတော့ကျွန်တော်ဒီစင်ငယ်လေးလုပ်ဖို့ဆိုတော့ကိုပေးကြံနေတဲ့ဆိုတော့ကျွန်တော်အရှင်းလျာလည်းဆုတာတွေရှိတယ်အဲလုပ်တယ်လုပ်တော့မထွက်ဖြစ်လိုက်ဘူးမထွက်ဖြစ်မနဲ့အဲကြားထဲမှာကျွန်တော်အတွဲခွေအနေနဲ့ကိုယ်ကြိုက်ကိုနေရာဆိုတာ2012မှာတခွေထပ်ထွက်ဖြစ်တယ်။အဲဒီခုမှပေါ့နော်ဆိုလို11ခုမှထပ်ဖြစ်တယ်လို့ဖြစ်တယ်။ဒါပေမဲ့ဒီတိုက်တယ်လေးပေးပြီးပေါ်တော့တိုက်တယ်လေးကိုတဘောကြလို့ပါ။အဲကိုကြီးရဲ့တချင်းထဲမှာအဲဒီအဲ့တယ်ဆိုတော့ဥစားပြီးတော့ကြောက်။အဲဆိုင်နဲ့ကိုက်လန်းအဗန်မှာပါဝင်တည်ဆိုပေးတဲ့ထုတ်လို့သူကိုပေးကတော့အဲဆိုင်ရဲ့ဧည့်သည်အဗန်မှာတချင်းတပိုးစီတိုင်းမှာအကြောင်းအရာတွေရှိလာကြအောင်ပရိသတ်တွေနားထောင်ဝေဖန်ပေးဖို့တောင်းဆိုခဲ့ပါတယ်။အကိုကတော့ဒီရေဘာလို့ဆိုအုံဂျိုနေလဲဖြစ်တယ်တချင်းလေးတွေကိုလည်းပြီးတော့ပရိသတ်တွေကိုလည်းခန်းစားစီစဉ်တယ်ဝေဖန်အကြံပေးစီစဉ်တယ်ပေါ့လေတရားမလားကိုတို့လည်းပြင်မမှန်မေးစ조사ထားပေးတယ်ပေါ့နားထောင်ကြည့်ကြည့်လိုက်ပါကျွန်တော်တို့ရဲ့ဒီတချင်းလေးတွေမှာလည်းဟိုတချင်းတပုတ်စီစဉ်မှာလည်းဟိုလောကကိုလွမြောက်စေဆိုလဲသူ့အတိတ်ပဲလေးနဲ့သူရှိတယ်ပေါ့ဗျာအမားထဲဘဝဆိုလဲကျွန်တော်တို့ရဲ့လူငယ်လေးတွေဘဝရဲ့ဟိုခန်းစားတဲ့အချစ်တချင်းလေးတွေမျိုးတွေလည်းပါအဆုံးပါတော့ဗျာတရားမလားဟုတ်ကဲ့ပါဆိုတော့အဲဆိုင်ရဲ့ဧည့်သည်အပန်မှာတော့ပေါ်ရော့ဂီတအမျိုးအစားတွေပါဝင်ပြီးတရှင်းဆလေးပုတ်ပါဝင်ပါတယ်ဒီအယ်ဘမ်ကိုတော့လာမယ့်ဇန်နဝါရီ26ရက်မှာမြန်မာမျိုးစစ်နက်ဝက်ကဖြန့်ချီသွားမှာဖြစ်ပါတယ်